မောင် မောင်တိတယ် ဟမ်ဘယ်လိုမောင်ကတည်နေတယ်ဟုတ်လား မောင်တိနေတယ် ဒါဆိုမောင်အချစ်တို့ မောင်ချစ်မောင်မပြောပါနဲ့မောင်မင်းကထွက်လာမယ့်စကားတော့တန်နေမောင်မခံစားနိုင်ဘူးမပြောပါနဲ့နော်မောင်ချစ်ကလိမ့်မှာပါတယ်ကွာ ဒါပေမဲ့မောင်ရဲ့မပြောလို့မှမဖြစ်တာ မပြောလို့မဖြစ်လေရတယ်မောင်တိနေတယ်လေမောင်မင်းရဲ့စကားတော့မကြားနိုင်လို့ပါမောင်တော့မှပါတယ်ကွာမောင်မပြောပါနဲ့နော် ဟုတ်မောင်အချိန်ဆွဲနေလို့မဖြစ်ဘူးမောင်ရဲ့ဒီကိစ္စကဒီမှာတည်းရမှရမှာမောင်ရဲ့အချစ်တကယ်တောင်းမှမှာရယ်နော်အချစ်အဲ့နေကသူ့ကိုတကယ်ချစ်မှန်သိလိုက်ရတယ်မောင်ရဲ့မောင်နဲ့တော့ကမခုံခဲ့တဲ့နှလုံးသားလေးကသူနဲ့မှနောက်တစ်ချိန်ပြန်ခုံလာတာမောင်အချစ်သူနဲ့မှအချစ်ဘဝကြီးကပြန်လဲပြီးစတင်လာတာမှန်သိလိုက်ရတယ်မောင်အချစ်ကိုစိတ်ရင်းမှန်မှန်နဲ့ချစ်ပေးခဲ့လို့မောင်ကိုတကယ်ကျေးဇူးတင်ပါတယ်ဒါပေမဲ့လေအချစ်သူ့ကိုပိုင်ဆိုင်ခြင်းနဲ့အချစ်သူနဲ့ဝင်နေခြင်းနဲ့မောင်ရဲ့ဒါကြောင့်အချစ်တို့ အချစ်ဆုံးဖြတ်ပြီးမှမောင်သိပါတယ်မောင်မဲကိုလက်လွတ်ပေးပါမယ် တကယ်လားမောင်ကျေးဇူးတင်ပါတယ်နော်ပြီးတော့အချစ်ကိုခွင့်လို့ပေးပါနော်မောင်အချစ်ကိုစိတ်ရောဆိုးနေသေးလားယင် မောင်မစိုးရပါဘူးချစ်အချစ်ကလေမောင်တို့ဆိုရင်မောင်ဘဝမောင်ကပါရင်ဒါကြောင့်မောင်မင်းကိုစိတ်လည်းမဆိုးပါဘူးအပြစ်လည်းမမြင်ရဘူးမောင်မင်းကိုသိချစ်ပါတယ်ကွာ ဒါဆိုမောင်အချစ်တို့ဒီနေရာမှာတင်ပြီးပြီပေါ့နော်အခုလိုချစ်ပေးခဲ့တဲ့မောင်ကျေးဇူးတင်ပါတယ်မားလို့အကိုမောင်ပြီးတော့အကိုမောင်တွေ့တော့မင်္ဂလာဆောင်တဲ့အခါလာရမယ်နော် မင်းဒီစကားတွေပြောထွက်တယ်နော်မင်္ဂလာဆောင်ရင်လာရမယ်တဲ့မောင်ဘလို့မျက်နှာနဲ့လာရမှာလေချစ်ပြီးတော့စိတ်ကားလိုက်တာချစ်မင်းတယောက်တည်းအတွက်အပိုင်နန်းစားလေးကိုချနေပြီးတော့အကူမောင်းလို့ခေါ်ရတယ်အရင်ကဒီနန်းစားလေးကိုသူ့အပိုင်ပါလို့ပြောခဲ့တဲ့သူလေးကိုတော့တတိယမိပါရဲ့မောင်မင်းကိုအပြစ်မမြင်ရပါဘူးမောင်စိတ်လည်းမဆိုးမောင်မင်းကိုခွတ်လို့ပါတယ်ကွယ်မင်းဒီလိုဖြစ်နေအောင်တည်ရနေမောင်မတိကျင်အောင်ဆောင်နေတဲ့ဟာမောင်ကမောင်လည်းစိတ်တူတယ်ဒါပေမဲ့မောင်အပြစ်မမြင်ရဘူးမောင်ဘကသူ့လောက်မှမင်းကိုအချစ်တွေမပေးနိုင်ပဲဘူးမင်းကိုရေကုန်တန်းနေပြန်မြင်ဟိန်းလာတော့သူ့လိုမှမောင်မလုပ်ပေးနိုင်ခဲ့တာဟုတ်မောင်သူ့ကိုတိတ်အားကြတယ်မင်းကိုပြောင်းလုပ်ပေးရသူဟာမောင်မဟုတ်လို့လည်းဝမ်းနေမိတယ်မောင်ဟာလေမင်းနဲ့ပတ်သက်ပြီးတော့စိတ်ကူးတွေရှင်ခဲ့တာသိရလားမောင်မင်းနဲ့သူတာယာတဲ့မိသားစုဘဝလေးတည်ဆောက်မောင်မင်းနဲ့သူစံနေဖြူသွားကြိုးတဲ့အထိတူတူရှိနေပါမယ်ဆိုပြီးတော့ပေါ့ဒါရီဟာတာတစ်ခုလိုပါပဲမောင်မင်းကိုတိတ်ချစ်ပါတယ်မောင်မင်းကိုမောင်ဘဝကြီးတစ်ခုလိုပြည့်စက်ပြီးတော့တိတ်ချစ်ခဲ့တာမောင်မင်းကိုအပြစ်မမြင်ရခဲ့ဘူးတွေ့မောင်မင်းနဲ့ဆိုရင်လေအမြဲတမ်းအရှုံးပေးပြီးသားပါကွာမောင်မင်းကိုအရှုံးပေးပါတယ်